चेजुरोशिं एगा महापनीता मोगो स्यारो प्याजी मंदली म्यू उचे सुईदमायों बोड़ें नसे शीये तोना छाउसे तकुने नै होचा सुमारो मुआ तो मतेंटे इंगाउं दो तेया आबा अचाउं शेंप्याबो तेयारो मतेंटे इंगाउं दे तेया नावा गरमारे बारे मतेंटे इंगाउं दे तेया नावा तेंटे निमा सुलु तेयागा เดินเดินเนี่ยมาซุโลพระองค์กรมเมจีก็สมมาตนเดนเลยโหตนไหนมันไม่กูรู้ไม่อะไรมั้ยเราว่ารู้ได้ชัดมากเลยนะกรมอะไรมันเดินเดินกองเนี่ยเดียเป็นบ้าป่ะเอ๊ะดาลิชิไปงะเปียวมั้ยอุปมาวีมันเดินเดินกองเนี่ยเดียงาบ้าพระองค์กรมเมจีเลยแท้ก็ยานนี่ก็สุบีเปียวนี่จ้ะเด้ ญาณบากะตุมาทีละภิเสมมาเรปาริมกะตํราทีละอสัชชิติโตมาเพียงตุภิเสมเนี่ยด้วยนิพพานโลจนะฉิ่งยะดาบะเวทีละกะลงจงเมรากูถ้าอย่างนี้ละทีละภิเสมนั้นเนี่ยเวนิพพานโลจนะฉิ่งยะได้สุปิติกาละทีละเนี่ยเวตินติณีบาเรลูกญาณบากะเปล่าไล่เวกะใจนี่ละญาณติกาละโกตัญญาโกตัญญาเปล่าจะดาบ่เปีย ဒီကံကတော့ဗိဓကကျမ်းဂန်နေဘူးနာဘိပွေတော့ဗိဓကလာနေရတော့အသိဉာဏ်ဘုဟုတ္တရတွေကသိဉာဏ်နေတဲ့အတွက်နိဗ္ဗာန်လိုချင်တဲ့အချိန်ရတာပါပဲဆိုပြီးဘုဟုတ္တရနဲ့သွားလိုက်ရင်ရပါတယ်ဆိုပြီးဒီလိုကတော့ဘုဟုတ္တရကိုပဲအကြီးဆုံးဒီကသာပြီးတင့်တယ်နေပါတယ်လို့ဒုတိယရဟန်းကပြောလိုက်။ဒါရဟန်းတွေသူ့ပြောနေတာနော်။ဒီလိုကတော့ဗျာတဲ့တမာရီ ဒီတကူသောအရင်ဆိုက်လိုက်တယ်ဆိုတမာရီကအမှန်ရရတယ်။အဲ့ဒါဒီတမာရီရတယ်ဆိုပညာစကံကူးလိုက်လို့ရှင်အလွယ်လေးပဲ။ဒါကြောင့်တပည့်တော်ကလိုချင်တဲ့စိန်ရနိုင်တယ်ဆိုပြီးဒီကာလတမာရီတွေနဲ့ပဲတပည့်တော်တင်းတိမ်နေပါတယ်လို့တတ္တိယရဟန်းကပြောလိုက်။ဘယ်နှပါးရှိသော?သုံးပါးရှိသောပြီးတော့ဒကာရမတွေမှတ်ကြပါ။တယောက်သောရဟန်းကလည်းတပည့်တော်ကတော်ကြောင့်တောင်းကြောင်း ဆင်းရင်ရမှာတပည့်တော်ကနေနိုင်တဲ့အတွက်အာယုန်တွေဖြတ်နိုင်တဲ့အတွက်တော်ကြောင့်တောင်းကြောင်းဆင်းရင်ရအာယုန်တွေဖြတ်ပြီးနေနိုင်တဲ့အတွက်တပည့်တော်ကနိဗ္ဗာန်ယူမယ်ဆိုလို့ရှိရင်ဆင်းရင်တဲ့ပုဂ္ဂိုလ်ဖြစ်နေတော့ကြောင့်အလုံးလုံးလိုက်ရင်ခဏနဲ့ပဲကိစ္စပြီးတော့မှဖြစ်ပါတယ်ငကိုကဆင်းရင်နဲ့နေရာကိုအာယုန်တွေဖြတ်ပြီးဒီကာလနေနိုင်တဲ့ပုဂ္ဂိုလ်ဖြစ်တော့ကြောင
ဘယ်နှပါရှိလဲ၄ပါးရှိသွားပြီနော်နောက်တစ်ပါးကတော့သူကဘုရားဗန္ဓရကအနာဂံတုံးတည်ပြီးနေအိုးယန္တာဖြစ်ဖို့ဆိုတာကအလွယ်ကျန်တော့တာပဲဆိုပြီးအနာဂံတည်ရနဲ့ပဲဒကာဝတို့မကိုတို့တင့်တယ်တင့်တယ်ပြိတ္တကာလနေတော့ရက်ကင်ဂရမေကြီးကကြွလာဒီငါးပါးစကားပြောနေတဲ့နေရာဌာနကြွလာတဲ့အခါကျတော့မင်းတို့ငါလာတဲ့အချိန်ဗာမယာဆွေးနွေးနှင်းတော့တိုင်ပင်ပြောဆိုနေကြတော့ကွပြောကြစမ်းပါအောင်ကွဘုရားတော့သီဝိဒါပေါ့လေဘုရားသီဝိဒါဖြစ်ပြီးဒီကရနေတော့မေးသီဝိဒါကိုပဲထပ်ပြီးဒီကရသူတို့ရှိကမပြောဆိုကိုကြားကြံတာနဲ့ပဲနေလိုက်ပါအဲ့ဒါဗရမယံကစပြီသီဝိဒါကတော့ဘုရားသရုပ်ပါတိသုတိသီလဆိုတဲ့သီလတွေလုံးကြုံပြီးဒီကရနေတော့ဒီသီလလုံးကျုံသီလဆိုစေသောပဏိတိဝိသုဒ္ဓတာဆိုတဲ့အတိုင်းသီလကလုံးကျုံပြီးကာလနေတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်လိုချင်အလွယ်လေးနဲ့ရပါတယ်လို့တပည့်တော်ကနိဗ္ဗာန်မြည်သေးဘူးသီလနဲ့ပဲတင့်တယ်နေတယ်လို့ပြောလိုက်တော့ဘုရားသခင်ကိုရမေကြီးကမင်းတို့တင့်တယ်နဲ့၅ပါးစလုံးဖြေကြပါစေနော်လို့သေးတယ်လို့ဖြေလိုက်ပါတယ်ဓမ္မတော့ဘယ်လိုဖြေပါလဲလို့သေးတယ်လို့ဖြေလိုက်ပါတယ်တဲ့နာသီလဗရမတ္တေနဓမ္မဗရပါဠိတော်သီလလုံးုံငံမြနဲ့တင့်တယ်နေနဲ့ကွာဘာဥသေစေနဝါပနာတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ဘုသူတ္တရေအများယုံနေလဲတင့်တယ်နေနဲ့ကွာ
ဲ့ခုရှိသွားတယ်အထောသမာရိလာပဲနာတဲ့သမာရိတွေစီစီတယ်လို့ဆိုပြီးတကယ်ဒီသမာရိတွေရနေတော့အာသောတရားမှမကုန်သေးတဲ့အတွက်ဒါတင့်တိမ်နေဖို့ဝတရားမဟုတ်သေးဘူးကွာဘာပြန်သမာရိနဲ့လည်းတင့်တိမ်မနေနဲ့ဘုကံမောင်ပြင်းတော့ဝိဝိတသေနေနဝါဆိုတော့စိတ်ဉာဏ်ရတော်ကြောင်းတောင်ကြောင်းတော်တယ်ကမ္မထံကြောင်းယောဂီတွေနေတဲ့ကျောင်းမှာနေနိုင်ကြမြတ်နဲ့လေမင်းတို့တင့်တိမ်ပြီးမနေကြပါနဲ့လို့ပြောလိုက်စိတ်ဉာဏ်နေနိုင်တာနဲ့တင့်တိမ်ပြီးမနေလိုက်ပါနဲ့နောက်ဆုံးမယံကိုတစ်ခါဆုံးမကျန်တော့အနာဂံတည်ပြီလို့သိချပြီးတကယ်လားမင်းကမနေပါနဲ့ဟုတ်တယ်ဟိုကပရိစ္ဆေတွေဒုက္ခဥဒုက္ခနာဒုက္ခတွေမကြံလားဗျာကြံသေးတယ်ရဟန္တာမှဖြစ်သေးပဲအဲ့ဒါတောင်မတင်းတိမ်ပါနဲ့ကွာဆိုပြီးမတင်းတိမ်ရမယ်ကြောင့်၅ပါးကိုဘုရားခင်ကိုရမေကြီးကဟောလိုက်လောကီဥမာငါပြောပြမှာကွာတဲ့ရှင်ကြီးရှင်ကြီးဘုံ၅ဘုံရှိတယ်ဓမ္မနဲ့အိမ်မှာရှင်ကြီးစွန့်ထားတာရှင်ကြီးဘုံ၅ဘုံရှိတော့ဒီဘုံဆေးပြည့်တယ်ထားပါဦးနဲ့ကျန်တဲ့၄ဘုံဘာဆုံးချမှာလဲဘယ်နဲ့ဖြေကြလဲကျန်တဲ့၄ဘုံဘာဆုံးချကြလဲသေးမှတော်ဒကာဓမ္မတွေဘာမှတော်သေးမှတော်မယ်ဆိုတာဘုန်းကြီးဒကာဓမ္မတွေရေးမိဘာဖြစ်လို့မကောင်းသေးတာဘူးမကောင်းသေးတာကိလေသာကျန်တာဟုသိရှင်ကြီးကျန်တာကြီးမှတ်လိုက်ပါကိလေသာကျန်တာဟုသိရှင်ကြီးကျန်တာဒါတွေသေးမှတော်မလားမသေးဘဲနဲ့ဒါရအိမ်ရက်တွေရွာချက်တွေမြို့ချက်တွေလားဒကာဓမ္မတွေသေးမှတော်မှကြီးပဲဆိုတာရေးမိကြအဲ့ဒါကြောင့်ဘုရားခင်ကိုရမေကြီးကငါးပုံကလုံးဆေးပြေကောင်းပြီ။ဒါမင်းတို့တင့်တိမ်နေကောင်းတဲ့တရားမဟုတ်သေးဘူး။အာသောတရားကုံမအေးတကွာ။ဓမ္မတို့ဘာမှအေးကြလဲ။အာသောတရားကုံမအေးတကွာဆိုတော့ရှင်ကြီးကနှစ်ပုံကျန်းနေတယ်ဒီနှစ်ပုံဆေးပြီးပြီ။ဒီဘက်သုံးပုံကျန်းနေတော့ဓမ္မတို့ဘာသုံးချကြ။သုံးပုံကျန်းပါ။ဟာဒီသုံးပုံဆေးပြီးပြီနှစ်ပုံကျန်းနေသေးတယ်ဆိုရင်ငါလေးဘုံသေးသေးကြောက်လိုက်ပါပြီ၃ဘုံကျန်းနေသေးတယ်အဲ၅ဘုံစလုံးသေးလိုက်မှသာဖြင့်တဲ့ဒကာဓမ္မတို့အိမ်ချက်တွေရွာချက်တွေမြို့ချက်တွေကိုယ့်ချက်တွေဆိုတဲ့ဥစ္စာအချမြောက်သွားတော့တယ်လို့ဆိုတော့ဘုရားခင်ကိုရမေကြီးဓမ္မဝရပါဠိတော်ကြီးမှာသေးသေးချာချာဟောပါတယ်နော်ဒါကြောင့်အခုဒီကုလကလည်းသင်္ကန်ကြပွဲကလည်းနေတော့ဒကာဓမ္မတွေကအင်းသင်္ကန်၃ရက်တော့ဖြင့်ကြိုးစားပြီးဥပုသ်ဆောင်ရပါပဲဆိုပြီးသူသီလလေးနဲ့တင့်တိမ်နေမှာဆိုရင်မတင့်တိမ်မှလည်းဒကာဓမ္မတို့သမထဥပဒနာကုပြစ်ပါရအောင်လုပ်နိုင်လို့ရှင်မညာဘုရားမှာအဲ့ရကြိုးစားလိုက်ပါဓမ္မသာရင်ရှင်ကြီးဆေးရရောက်တော့ပေါ့သီလလေးတစ်ခုတည်းနဲ့ဆိုတော့လေးပုံကကြံသဘောပါကြလေးပုံမရှိပဲသားလို့ညစ်သေးပဲကိုမယုံရင်စဉ်းစားကြည့်တာပေါ့တဲ့ဒီလားနာဒီလားဗျာမတ်တင်နာဘာဥပ္ပစေနာဘူးပစ္စံဘူးတုတ္တရှိုံနဲ့ဝိနည်းကိလေသာညစ်ကြေးကကုန်ပါရဲ့ဟုတ်ပါပါဗျာသမာဓိတွေရရင်လည်းဝိနည်းကိလေသာညစ်ကြေးကဟုတ်ပါပါဗျာစိတ်ဉာဏ်နေနိုင်တာနဲ့လည်းဝိနည်းကိလေသာညစ်ကြေးကဟုတ်ပါပါဗျာအနာဂံတိဂံရနဲ့ဟောဒကာဓမ္မလို့ကိလေသာကုန်မလားဟုတ်ပါပါဗျာ၄ဘုံတွင်း၄ဘုံရှိတဲ့နေ့ကတဘုံကျန်ဟုတ်ပါပါဗျာကျန်မလားကျန်လို့ပဲရမ်းတာမဖြစ်တာပေါ့အဲ့ဓာရီတောက်ကြည့်တော့ဒကာဓမ္မတို့ဩငါတို့တကူလားဥပုသ်ဆောင်ရမယ်ဆိုဥပုသ်ခင်းနဲ့တင့်တိမ်မနေပါနဲ့ဘုသူတာလည်းဥပုသ်ဆောင်ရင်းနဲ့တောက်ကလေးကြည့်ပြီးဘုသူတာလည်းနဲ့ကောတင့်တိမ်မနေပါနဲ့ဆိုတော့ဘုရားကဟောလိုက်ဟောတမာရီအဲ့တော့ဖြင့်ယနေ့တော်တော်ရတယ်စိတ်ကဘယ်မှမပြေတော့ဘူးဆိုုံနဲ့ကောကျုပ်ဖြင့်ဒီနေ့ဘုရားကဘယ်ဟာရင်မမလားဘူးဘုန်းနဲ့မှာစိတ်စိတ်ငြိမ်ငြိမ်နေတဲ့နေရာလေးမှာပဲနေနိုင်ပါတယ်ဆိုတာနဲ့ကောရုပ်စွာဆိုသောတာပန်တရားကအနာဂံတည်ပြီးတာတောင်မှကိလေသာ၄ဘုံကုန်တဘုံကျန်းနေတဲ့အတွက်ဘုရားကမတင်းတိမ်နေဘူးကွာရှင်းရအဲ့တော့ဘုန်းကြီးတို့ကဓမ္မတွေဒီကုလကလည်းနေပြီးဒီကရလာကြတော့ကိုယ်ရေးကဖြင့်အင်းသီလလည်းဆောက်တည်ရတယ်အစင်းညာလည်းနေလိုက်တာပေါ့ဘာဒီပိသီလဆောက်တရားနေဘူးတက္ကလေးလည်းတင့်တင့်ရှိတာပေါ့တို့တော်တယ်တဲ့မင်းညာကိုညာအဆုံးရောက်တဲ့ယောက်ျောင်းအလုပ်ကိုမလုပ်ဖဲမနေပါနဲ့လို့ဘုရားကမှားတာပါပဲမှန်ပါပါဘုရားရှင်ကြီးရှိတယ်ဘာလို့ ਆ မှာတော့
အကုန်စေအကုန်ပြောင်းမှလာရင်ဘုန်းကြီးတို့ဓမ္မတွေလိုရာခေးအသေးတိုင်ရောက်မယ်ဆိုတော့ဆံညင်းဖို့လိုသေးလားလိုပါဘူးအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဖြင့်ရှင်ကြီးရှိသည်ဖြင့်နာမဝဲဆိုမှာပဲအသုံးချလို့မဖြစ်ပါဘူးဆိုတဲ့ဥစ္စာဖြင့်ဒီဘက်ကတခါတက်တော့မောင်းရတို့သိသိချာချာမှတ်ပါဒါကြောင့်ဘုန်းကြီးများက သီလနိုင်ွယ်တည်ပြီးွယ်တင့်တယ်ယမနေရစိတ်ချရည်မနေနှင်းသီလနိုင်ွယ်လုံကြုံတယ်ဟုတ်တင့်တယ်ယမနေရစိတ်ချရည်မနေနှင်းဒါပြုကမှတ်ရသီလလုံကြုံတယ်ဆိုပြီးတင့်တယ်နေလို့တော်ပါသဘောကျပြီနော်သီလနိုင်ွယ်လုံကြုံတယ်ဟုတ်တင့်တယ်ယမနေရစိတ်ချရည်မနေနှင်းဒါခမည်းတော်ပြောပါလား ရင်းမိလားသီလလုံးကျုံတယ်လို့တင့်တယ်မနေလိုက်ပါနဲ့သဘောပါကြပါသီလနဲ့ွယ်လုံးကျုံတယ်ဟုတ်တင့်တယ်ယုံမြမနေရစိတ်ချရည်မနေနှင်းဒကာဓမ္မတို့အားလုံးချုပ်မှပါတယ်သီလနဲ့ွယ်လုံးကျုံတယ်ဟုတ်တင့်တယ်ယုံမြမနေရစိတ်ချရည်မနေနှင်းလို့သေးတယ်လို့ဘူးလားလို့ပါပါသိက္ခာယံကြီးဘုရားခင်ကိုယ်တော်များရှင်းတဲ့ဇေရုံကျောင်းပေါ်မှာနေပြီးကာလ သီလကလုံကျုံပါရဲ့သမထဥပဒနာတွေပလျှာဖြစ်တယ်နဲ့ဒကာဓမ္မတွေဥပဒနာဉာဏ်တွေပလျှာဖြစ်တယ်နဲ့သေသည်ချမ်းမြေနဲ့ကိလေသာကတန်းဖြောင်လုတ်ပလိုက်တာသီလကလုံသားကိုကိုယ်တန်းသွားဖြစ်တာသဘောကျလားဒါကြောင့်သီလနိုင်ွယ်လုံကျုံတယ်ဟုတင့်တယ်ယုံမြမနေရစိတ်ချရည်လီမနေနဲ့သဘောပါကြသီလနိုင်ွယ် လုံးကျုံတယ်ဟုတင့်တယ်ယုံမြမနေရသိချရည်လီမနေနှင်းသီလ၌ဝဲလုံးကျုံတယ်ဟုတင့်တယ်ယုံမြမနေရသိချရည်လီမနေနှင်းသီလ၌ဝဲလုံးကျုံတယ်ဟုတင့်တယ်ယုံမြမနေရသိချရည်လီမနေနှင်းသီလ၌ဝဲလုံးကျုံတယ်ဟုတင့်တယ်ယုံမြမနေရသိချရည်လီမနေနှင်းသီလ၌ဝဲလုံးကျုံတယ်ဟုတင့်တယ်ယုံမြမနေရသိချရည်လီမနေနှင်းသီလ၌ဝဲလုံးကျုံတယ်ဟုတင့်တယ်ယုံမြမနေရသိချရည်လီမနေနှင်းသီလ၌ဝဲလုံးကျုံတယ်ဟုတင
ကိုယ်လာနေလို့ဒါသတိပေးတာကျတော့ဥပ္ပဆောင်အမှန်တကူသုံးရတော့ပြန်ဆိုင်နေပါလေခဏလေးအကုန်ပိတ်ဒီချိန်တော့ပြန်ဒီလာကျိုးစားမှာပဲလို့ဆိုတော့ဒီဒီလာလေးဆောက်ကြည့်ပြီးဒီတိုင်းနေုံနဲ့မနေကြပါနဲ့ဥပ္ပဆနာအလုပ်ဆက်လုပ်ပြီးမဆက်ဖွယ်ဆက်ရောက်ရင်လည်းကိုယ်ပါနေလိုက်ရောက်ကိုယ်ကလေးကပညာချက်ချက်တော့ပြီးပါဒီကနေ့တင့်တယ်မနေပါနဲ့ဒီလိုက်ဆောက်ကြည့်ပြီးဒီတိုင်းမ
ကိုယ်တော်တွေဦးတင်းမတိန်နေအောင်လို့မှားတော်မူတယ်။သဘောကျလား?ပါပါ။ဒီလနိုင်ကလုံကြုံတဲ့ဦးတင်းတိန်ညမနေ့ရဆိတ်ချရည်မနေ့နဲ့ဆိုတော့သီလာလေးလောက်နဲ့လေ။ဒကာရမတို့ကိလေသာညစ်ကြီးကုန်မလား?ကုန်ပါပါ။ကာယကံဝစီကံသာလုံရမနောကံကကိလေသာဘောပေါက်မယ်။ပါပါ။ကာယကံဝစီကံတော့သီလာထဲမှာပါပါရဲ့။မနောကံကဘယ်နဲ့နေကြ? အဲ့ဒါကြောင့်တင့်တိန်ကြီးမနေလိုက်ပါနဲ့ဦးဆိုတာတရားဖုန်းကြီးများကတတိပေးရ။မှန်ပါဗျာ။ဒါကြောင့်ဘုန်းကြီးကဘေးရကျင်လို့ဘေးရတာလားဆိုတော့ဘုရားကနသီလပရမတ်တေနာ။သီလလေးညနဲ့တင့်တိန်မနေနဲ့ကွာ။သဘောကျ?ရင်းစားကဒကာရမတွေကတချို့ကဒကာရေဖြစ်စေဓမ္မတွေဖြစ်စေဘုသူတ္တတွေရှိပြီးဒကာလနေတော့ဘုသူတ္တပဲဥဝါကြီးတို့ရှားနေမယ်။ ဘုဒ္ဓတာတွေပဲပြည့်စုံပြီးဒီကာလနေမှာအလောက်ကမလောက်ကုသင်လဲဥဝတော်ပါမလား။ဒါကြောင့်ဘုဒ္ဓတာကလည်းဘုဒ္ဓတာပဲရှိတယ်ကိလေသာရန်သူပြိဿသမုပ္ပါဒ်ဆက်ရကြီးကိုပြအောင်လုပ်နေရလား။လုပ်နေပါဗျာ။ဘုကမောင်ကြီး။မှတ်တယ်နော်။ဘုရားကနသီလပဒမှတ်တယ်နော်။ဘာဥဒိသေနာဝါပနာ။ ဘုဒ္ဓတာဝယ်ပြည့်စုံတယ်ဟုတင့်တယ်ယုံမြမနေရစိတ်ချရည်လီမနေနဲ့ဘုဒ္ဓတာပြည့်စုံကမြနဲ့လေတရားဓမ္မတို့လုံးဝမလုပ်သေးလို့ရှင်ကိလေသာရန်သူကဖြုံမှမှာကိုပါဘုရားဒါကြောင့်ဘုဒ္ဓတာဝယ်ပြည့်စုံတယ်ဟုတင့်တယ်ယုံမြမနေရစိတ်ချရည်လီမနေနဲ့ဘုဒ္ဓတာဝယ်ပြည့်စုံတယ်ဟုတင့်တယ်ယုံမြမနေရစိတ်ချရည်လီမနေနဲ့ဘုဒ္ဓတာနောက်လည်းတင့်တယ်မနေပါနဲ့ဒါဘုန်းကြီးကပြော
in Bautisena Wabana Gu. Bautisena Waba Wabana Danido Bhutisena Bautisena Bhututa Miyaga Miyakyan Deve. Garamaru Tende Mani Raipane. Begu Vaitata Mabari Tolopi Sarasamya Verama. Mene Sim Kubane Una Bhutula Lame Tolopi Kwa Divyo Vikwa Saramalulaipane. Vaitata Mabari Abado Adakyana. Avodiyama Makundelo Shen. Dagawaru. Sichaya Bhamala. Vajavi no? Raja, Buddha Dawa, Bilzum, Devu, Tente, Yumia, Manea, Sichai, Mane, Yajavala, get the house of Jizam. The Punya, or a Ravia, or a Ravia. Buddha Dan and Eva Yawame, so Kaki over Uai, Mongo Makalagua. Buddha Dan and Eva Yawame, so Buddha Jambo Lodela, Buddha Yan Yali, we got the moons on Yve. Digana Buddha, Nimi Bidaka, Yara Buddha, and Shinja Choku, Ata Umazal, and Kisha Pina in the Sura, Ula Fayaga, Teja Hore, Dwede, Buddha, Tende Munivanes, Sura, Ula Garamari, Dri Biavian. Nashiro, Chinabra, Uzayano, Chinaja, no? Then Buddha, and a vision there, so we got a Tende Munivanes. And Garamari, hello, look Java, Menyam Penya, Machuza Java, no? Udu Java, she better let Josa Lum Yao. Dora, do not let them take money in it. Shempa. Udu Java, she better let Luyaki be the Yaba. Dora, do not then they do my ball and my people. Do I do the young lady and my people? ก็เป็นอุชิตาตมุชิตาเป็นนะพะยะไม่ได้ไหนงงเนี่ยเดี๋ยวเป็นบาเลยงาบ่าออกจากกะระมะรุดาเลยปะไล่จ้ะโหตมาริตีไล่ตามาดะกะระมะอายุนตะคู่โหดีเนี่ยมาช้าไล่แกอตุวะอายุจุไล่แกก็เสียแท้กูอตุวะมาดะบาเสียเวมาไม่ถั่วจอกกูสรุปตมาริดิอุสาระตมาริดิอปนาตมาริดิแท้อ๋อตีเลยเวช้าไล่ไปรอ โซดอแล้วตมาริกะตะเร็งอวิกรรมนาบาอะเพียงน่ะกิเลสตาเป็นไหนน่ะอเมตยังเป็นไหนย่ะเป็นไหนมาเป็นไหนน่ะตูเนี่ยเต็นเต็งนี่โหลแล้วโซดได้เบยอ่ะไม่เต็นเต็งแต่อุสุเรได้เบยแล้วเปล่าเพียงชินญาครับตมาริเวตีจีเรอุเต็นเต็งอยู่เนี่ยมเนยะสิทธิ์ชายีลิมณีเนี่ยตมาริเวตีจีเรอุเต็นเต็งอยู่เนี่ยมเนยะสิทธิ์ชายีลิมณีเนี่ย သမารိဝေတိကြီးတဲ့ဟုတ်တင့်တယ်ယုံမြမနေရဆိတ်ချရည်လီမနေနေဒါအနာဟုတ်ပတ်တန်တဲ့စကားတွေနော်ကဲဆိုကြကြမှာတင့်တယ်မနေကောင်းတဲ့တရားဒီရင်ရနေမှာဆိုလို့ဘုရားသခင်ကိုရမေကြီးဒီအလွန်ဆိုရင်ကြောင်းကြတော်မူသောကြောင့်ဘုန်းကြီးတရားဓမ္မတွေတက်တန်းရောက်ပါစေဆိုပြီးဘုရားသခင်ကိုရမေကြီးမင်းရှိလို့ဘုန်းကြီးကတစ်ချက်တည်းပြီးဒီကာလတရားဟောပေါင်းကိုမောင်းထွန်းနိုင်လို့ပြောရတယ်နော် ပါဠိတော်ပါဠိတော်ပါဠိတော်ဆိုတာဘယ်သူမှမညံ့နိုင်တာကိုစုမှတ်ထားကြပါဘုရားကဲဘယ်နှခုပြီးတော့ဘုရားဟောမှာကစပါနောမနမတုတ်ဒါရှင်းရင်းရနေပြီဒါတွေသင်္ကြန်တွင်နေလို့ဒကာဓမ္မတွေတင့်တယ်နေမှာဆိုလို့ဟောလိုက်တာနော်ဆိတ်ဆိတ်ငြိမ်ငြိမ်တောကြောင့်တောက်ကြောင့်ကမ္မထာရောက်နေကိုဒကာဓမ္မတွေနေနိုင်တာနဲ့ ဩကျတော့ပြန်ပဲအာယုန်လေးဖြတ်ပြီးစိတ်စိတ်ငြိမ်ငြိမ်နေနေတော့ကြောင့်တောင်းကြောင့်ယောဂီကြောင့်နေမှာပဲဒါဆိုရင်မှကျတော့မသွားပဲနဲ့ဒီညာနေနေတာကအတော်ခီးပေါက်ပါပြီနိဗ္ဗာန်လိုချင်လဲဆိုလို့ရှိရင်စိတ်ငြိမ်ရာရှိကနေတယ်ဆိုတော့ကဘုဘက်တယ်မွေးတော့ဘူးဆိုပြီးတင်းတိမ်အတွင်းအနုတ္တိယသဘောနဲ့ကကိန်းနေတယ်အနုတ္တိယသဘောနဲ့ကိန်းနေတာဒါတွေကတော့ကြာအာယုန်ရှားနေနေတွေးတဲ့အခါကျ
ဒီကမှာဒီစိတ်ဉာဏ်အကျိုးဖြင့်နေကျွန်တော်တာပဲဒီဉာဏ်ပဲနေလို့ရှိရင်ဖြင့်တော့ဘာပဲဆိုပြီးတကလားဒီကမှာတွေအစိတ်ဉာဏ်ဝင်နေနေတဲ့ဥတင်းတည်းမှမနေရစိတ်ချရည်မနေနေဆိုတာစိတ်မချပါနဲ့ဘူးရှင်းရလားမချရသေးမချသေးလို့ဘုရားကမချနိုင်ဘူးပြောတာပေါ့မချရသေးတဲ့တရားမို့မချနိုင်ဘူးလို့ပြောတာ နောက်ဆုံးပြီဘုရားအဆုံးကိုပြောလိုက်တယ်ညီအစ်ကိုတန်းတော်မှာပြင်းစမရန်ကတပည့်တော်အနာဂံဒီဝီရန်တာဖြစ်ဖို့ဘာလို့တော့တော့
ဒါကြောင့်ဒီတော့ဒါလောက်နဲ့ကျင်းနဲ့နေလို့ကျင်းနဲ့ရှင်ရန်တော့ဖြစ်မှာပဲဆိုပြီးသူဒီကားလို့ရှင်ကျင်းနဲ့နေတယ်ဆိုတော့ဒါကတော့တော်ပါ့မလားကျော်ပါဘူးကိလေသာကြမ်းနေပြီမကြမ်းဘူးလားဗျအဲဒီပါရကအဲဒီပါရကတွေကကြမ်းပြီးဒီကလာနေပြန်တော့ဒါကတော့မှတော့ဒီကိလေသာကသူ့မနှိမ့်ဆက်နိုင်ဘူးလားဒါကြောင့်အနာဂံဝယ်တီဗီကွယ်ဦးတင်းတယ်ယုံမြမနေရစိတ်ချရည်ဒီမနေနဲ့တရားဟော นาคังเวตีวีกวยอุตินติยุงเนี่ยมเนยะสิทธิ์ชายีนี่มเนยเนี่ยนาคังเวตีวีกวยอุตินติยุงเนี่ยมเนยะสิทธิ์ชายีนี่มเนยเนี่ยได้ต้องเสิมชะเนอูกิริยายังมีจําได้แหละกว่าตบอดป่ะจ้ะครับครับเนี่ยแกสู้จะซ้ําบ่อูแกว่ามังโกรุองค์กรรมมาแล้วเสิมชะยาได้เตียกูเป็นบ้าบ่าเลยครับเสิมชะได้เตียงาบ้าชื่อนี่တော့ ตุ๊กแช่ตุ๊กแช่ตะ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 ตั้วดาตองมาลำไม่ทรงเด้อเตียะทะคันกรุณาญาติก็เสิมชาเนี่ยอูเฮ้โหลขอไล่เนาะแกเดียวธรรมะโหลสึกชะเด่มล่ะไม่ชะเด่เด้อล่ะสึกชะครับเด่นน่ะบักก็ตีลาเล้นเนี่ยแหละบาเด้สึกชะครับหูตุ๊กตะเมียเองเนี่ยแหละสึกชะครับกมารีญาเองเนี่ยสึกชะครับสึกหญิงได้ยักก็เนนๆไกลๆงามเนี่ยก็ သိမရတယ်ဦးတဲ့ကိလေသာကြံသေးတယ်ကွာအရှင်ကြီးငါ့ဘုံရှိတယ်လည်းကလေးဘုံရှိတယ်ဘုံကြံသေးတယ်ကွာတဘုံပါသုံးချကြမယ်ဆေးပြမှာတော်မဲ့အလုပ်ပေါ်ကြလားပါလို့ပါဆေးပြမယ်ဆိုတော့တောင်းကိုရမကြီးကြီးဒကာဓမ္မတို့ကိလေသာကိုဆက်စုပ်တော်မူတယ်ဆိုတော့ရံသူကြီးမှုဆက်စုပ်မှန်ပါဘူးတဘောကြအဲ့ဒါကြောင့်ဒီလုံငါးမျိုးကို ငါပါဆိုတာဥက္ကမောင်တို့မှတ်မိပြီလားမှန်ပါပါဒါကရင်ဘယ်နှပါပါလဲမှန်ပါပါငါပါဆိုတာသီလနဲ့လဲသီလနဲ့ပါပါတင့်တယ်ကြီးမနေနဲ့အောင်တဲ့ဘာဥဒ္ဒစ္စဘုဒ္ဒစ္စဘုဒ္ဓတမြားရုံနဲ့ရောသီလနဲ့ပါပါငမာရိယရုံနဲ့ရောသီလနဲ့ပါပါစိတ်ဉာဏ်ရရကောနေနေတိုင်းနေနေနဲ့ရောသီလနဲ့ပါပါရုပ်စွာအောင်သောတာပန်သရာကအနာဂံဒီပြီးတာတောင်မှ မတင်းတိန်နေအောင်ဆိုတဲ့ဥစ္စာဒီကိလေသာရံသူရှိသေးလို့ဆိုတဲ့အသေးပဲကိုရှင်းလင်းပြီးဒီကလားဘုရားသခင်ကိုရမကြီးဓမ္မဟောတာပါဠိတော်မှာသေချာဟောသောကြောင့်နတိလပရမတ္တေနာဆိုတာသီလနဲ့မတင်းတိန်နေပါဘုရားဘာဥဒ္ဒေသေနာဝါပနာတဏိငါပြောမယ်ဘုဒ္ဓတမြားရုံနဲ့လည်းမတင်းတိန်နေပါဘုရားကိလေသာမကုန်ဘူးကွာအထဝါသမารိလာဝေနာတဲ့သမာရိတွေဥစ္စာသမာရိအပနာသမာရိရတာတောင်မှလေ မတင်းတိန်ပါနဲ့ဣတိတိန်ကတော့တမာတိတွေကောင်းငင်တောင်မပြန်မြေရှုံးနေတာနောက်ဆုံးပြုတ်ကြကိလေသာအမှန်ကိလေသာကြံမပြုတ်ကြမကြဘူးလားတရားတော်အဲဇံရရသေးတွေကိုပဲသွားနေတာဒီဘုံကြီးပါပဲဝတ္ထုတွေထုတ်လိုက်မှဆိုလို့ရှိရင်နော်အဲဒါကြောင့်ဘုန်းကြီးတရားဓမ္မတွေမှာတဲ့ဒီသုံးခုနဲ့လည်းမတင်းနေနဲ့ခါစိတ်ဉာဏ်ရရမှာကိလေသာတွေနဲ့ဝေးကွာပြီးနေနေပါတယ်ဆိုတာတောင်မှတင်းမတင်ရသေးဘူးနော် အယုတ်ဆုံးငါဘုရားဟောဗျာမကွာသောတာပန်တရာကအနာဂံတည်ပြီးတာတောင်မှတင်းမတင်ရတယ်ကွာကိလေသာကြံနေပြီကိလေသာကြံလို့သူရဟန်းမှာဖြစ်တာပေါ့ပါပါဒါကြောင့်တရားဓမ္မတို့အော်မတင်းတိန်ကောင်းတဲ့တရားကိုငါပါပါလေပါပါအဲ့တော့ခင်ဗျားတို့ကလောကုတ်တွေပါတယ်နဲ့ဟောကျတဲ့ပြန်သိညာနဲ့တော့သီလာလေးတော့ဖြင့်လုပ်ရရမှာပဲကိုဝေးကိုတာလေးဆိုပြီးဒါလောက်နဲ့တင်းတိန်နေမှာဘုန်းကြီးဆိုရင်လို့ အဲ့ဒီနေ့ကျမှာကျုပ်ဒီကဆရာကြီးတဲ့စာဖြစ်စီဆရာကြီးတွေရေးတဲ့စာဖြစ်ဘုသူတာအဲ့ဒီညာညာကြီးရှာလိုက်ဦးမယ်အဲ့ဒီသုံးရဲ့အားတယ်ဒါလောက်နဲ့လည်းတင်းတိန်မနေပါဘူးရှင်းမလားရှင်းပါပါအထဝါသမารိလာဘေနာသမာရိတွေရပြီဥစ္စာရသမာရိပနာသမာရိတွေရရုံနဲ့လဲတင်းတိန်မနေပါနဲ့လို့ဆိုတော့ဥက္ကမောင်လို့ဟောချင်ပါဘူးဘုရိကဗေဒီရဝါတဲ့တော်ကြောင့်တောင်ကြောင့်ယောဂီကြောင့်မှာ စိတ်စိတ်ငြိမ်ငြိမ်နေနိုင်တာနဲ့လေတင့်တယ်ရမလားသူလူသာရန်သူကမှမကုန်သေးပဲဘာပရိစ္ဆာသမုပ္ပါမှာမပြတ်သေးပဲရှင်းမလားရှင်းပါနောက်ဆုံးဝေငါဖျားဟောပါမှာကွာဘိက္ခုဝိတ္တသမပါရိအေးငါကတီးပြီးတာတောင်မှမင်းတို့ဒီကားလေရှင်တော်လောက်ပြီဆိုတဲ့စိတ်မထားပါနဲ့အောင်ကွာဆိုတဲ့ဥစ္စာဘုရားသခင်ကိုရမကြီးကဟောသောကြောင့် ဒီကရမတို့သောတာပန်တရာကအနာဂံတည်ပြီးတာတောင်မှဘုရားကတင့်တိန်တော့လို့ဟောတော်လာမတင့်တိန်နဲ့လို့ဟောတော်ဒါပြန်လွတ်ပြရအောင်ပါပေါ့ဗျာဒါပြန်ကိုရမကြီးအများဆုံးလို့ရှိတာက
Along the guy, Ramari, Malaysia, Philip, I am to go alone soon. On where you might see that. Mendo, the Philip I had to alone soon. On one in the Carabalo, Mendo, the guy, Philip, Philip, those who read their menu, the mound, look whom I surrender the night. Roger, Eddie, the Naram, who doja, who you know, the guy, Ramari, Philip, I had children machine. So near you think that who come on to a council there. บ่ป่าจ้ะครับท่านดาเพียงชี้เบ้งกันแล้วพระองค์กรุณาจีทรงมาพระธรรมก็ทับยันไปตรีเปิ้ลผู้จะมาไล่ตาบ่เปียครับท่านดาเพียงเสียลาโกฮ้อว่าเราแม้แต่ก็ทรงมาลงไม่ตื่นเต็งก็ไม่งากูก็เพียงเสียนตัวได้ด้วยดาธรรมก็ไปคําไม่อยากกูเนาะเยมาชุบไปกาลาเดียวซะเลยกูตื่นเต็งไม่จันดาเลยอยู่จิไล่ดาธรรมก็บ่ไปรอรู้แต่เตชะมาได้ไปรอสรแล้วก็อุกขะมา กูรอจีบะซักก็ถอดตันเนาะยันดาริบะซักก็ถอดตันหมดไปกูนอกดีตะกระเสียรีเยเดสกาหมดไปกูกูรอจีบะซักก็โกก็นครมาเปียวไปเนี่ยตะคอมาเปียวได้กูรอจีก็ทุ่งมาได้ลูกมัดทันเลยกว่าดาก็ได้เสียซ้อมเสียชื่อเด้เอ้ดาอย่างพ่อเจ้าการะมาริมาพยาไม่ใช่ญาติแล้วพยาเปียวได้ตันเปียวนี่แหละอะไรเวรีจ้าติอ่ะหมั่นอะไรด้วย โลราโลมันติเดဖြည့်ကြည့်ရရှိမှန်တိတယ်အဲ့မှာကြောင့်ဖုတ်တံသွားတော့လေဆိုတာဖြင့်ယနေ့ကောင်းကောင်းကြီးသဘောကျကိုနေပါပဲမှန်ပါဗျာတဲ့ကမပြေသာပြောကြဘူးနော်ဒါကတော့မှာ6ပါနောပမာ3 6က6ပါနောပမာဆိုတာကပါဏကတတဝါဥပမာဥပမာဒီတဲ့ ဘာတော့လို့မဲတဲ့ခါကြတော့မှာဒကာဓမ္မကိုးကောင်6ကောင်ရှိကွာအဲ့ဒီကိုးကောင်6ကောင်ဥပမာပြပေးကြတာမင်းတို့ဖွဲ့ရလမ်းပြမယ်ကိုးကောင်6ကောင်ဥပမာပြပြီးဘာတော့ဖွဲ့ရလမ်းမင်းတို့ကိုပြမှာကွာဆိုတဲ့အဓိပ္ပာယ်ကိုရှင်းကြပါစေအဲ့ဒါသာလာယနာပန်ယုတ်ပါဠိတော်ဆပါနောပမာတုတ်ဆိုတာဒကာဓမ္မကိုအလွန်ဟုတ်တန်တယ်ဆိုတဲ့အဓိပ္ပာယ်ဥက္ကမောရှင်းလင်းပါလိမ့်မယ်နော် ก็เตยเชนเนี่ยปี้อ่อมดีตุ้งจี้กูเปียวผู้สรแล้วมันกูวนเลยกว่าเออสากะละเวซะไปดีเด่นพุทธันดาฤดูดีกาเลยเสมั่นมาปั่นมาไปดีกาละเนี่ยสรดีเด่นกว่าอ่ะมาบ่เนี่ยเค้าเนี่ยก็นาเลยอ่ะจริงๆได้เป๋ญาญๆนี่แท้ๆเนี่ยเปลี่ยนถั่วมาเลยดีแท้ๆโอ้เนี่ยอุบกเรียจริงๆนี่อบอกก็ล้อมได้ยีดีกาเมียนี่เปลี่ยนแล้วโอ้ได้กုံมันล่ะชั่นจักกုံล่ะเออชั่นจักมาสรุปช่อซี้ฮ้อนี่แหละหมัดไปแล้วกว่า ชั่นจักมาสรุปงั้นฮ้อฮ้อได้แท้ๆไม่อยากพูดสวยงั้นละกะเว้ยไกลน่ะเพิ่นดกาธรรมะดกาธรรมะนี่ตันนามาเด้ลีละนี่ก็เป็ดไปดกาลานี่ล่ะเอมูซาเล่มัตตะตะโลต้องเนี่ยตะตั้มบะละบะเอทินเล่เปียวเล่ยาเด้ยาบ้าจ่องนูสรุปเช่นเพิ่นผู้อ้อมเนี่ยแม่นน่ะไม่ชูรุษิญกุ้ยน่ะเด้ปู่กูก็ เออเดมามานะจิบาละบ้าจังบวนเนี่ยนี่บาลงสรดีเปียวสรเลยเลยแล้วมาสรเลยยีเสียมโหเสียเลยตั้มบะละบะเลยเปียวเลยได้เด้เพียดีละก็เปียกုံนี่มันก็จะลบก็ช่อเลยดีละก็บ่เนี่ยนี่ตรงเปียนี่ดีเด้ดีละก็เปียนี่อุกะมองเค้าเนี่ยลบก็กะละซูละอยู่ดีละก็เด็กมันก็ลบก็เป็นเนี่ยนี่ตรงมังกรก็ไอ้นั้นนี่ดีได้มายีเสียมโหเสียเลยมาไม่เปียวไล่เลยชิ่งเพียง เออไอ้แต่ลุเตะปกกว่าเอ็งกูเฉิงจักมามังกรโตก็บาเนี่ยขึ้นเลยตรงสรแล้วเมียนแล้วขึ้นเลยดิก็ลาจังลามาโหกว่าเออแล้วยีจาตรงโมจาตะแลสรุโลเว้ไม่เปล่าเลยอ่ะเออน่ะบาเสียจังลูกไม่เปล่าเปล่าตั้งพระปลาปาตื่นขึ้นแล้วสึกก็เปล่าเลยตะบอดจังเออแล้วดกาธรรมนี่มาดิลูลุไล่ลุแจกกูไล่เนี่ยอ่ะดิก็ลุบงเลมาเนี่ยอ่ะลุไล่ลุแจกเจ๊ดิไล่เนี่ยอ่ะแต่ด้วยดีล่ะเล่เป็ดตาเล่ดิก็ดีล่ะเป็ดตาเล่ด
เออแล้วเป็นอย่างเป็ดดาลงนู่นเมรุมาอ๋อအခင်ပြတ်သွားမှာဆိုလို့မုံသွားမှာဆိုလို့ကြောင်းကြတောင်းတာဟုတ်တဏှာကြောင့်ပြတ်သွားတာဘောကြောင်းကြတောင်းတာဟုတ်ဒါပြန်ကိလေသာကြောင့်ပြတ်တာဘောကွာဘောကြောင့်ဒါပြန်မင်းတို့ဝန်ထဲမှာဒီကိလေသာဟာဘယ်တော့မှအောင်းနေတာတော့မှုမဲတဲ့ရှင်ပြန်အမှုပြတဲ့ဘောနဲ့ပြောရလို့ရှင်ပြန်ဒကာဓမ္မတွေပြိသိရိနေကြအောင်း ဘောကမှာလည်းမဆုံးခဲ့ပါဘူးဆုံးခဲ့ပါဘူးဒါပြန်ကိလေသာနာတွေဝန်းနဲ့အမြဲရှိနေတယ်ဥက္ကမောင်ပါတယ်ဗျာကိလေသာနာတွေရှိနေပါဗျာအာလုံးပြပက်ကဓမ္မတွေရောအတွင်းကဓမ္မတွေရောခင်ဗျားတို့ဝန်းနဲ့မှာကိလေသာမျိုးစုံမှာအမှုတရားသဘောနဲ့ကိန်းနေပါတယ်
เบิกกะลามะมะญะบุญญะเนี่ยมะเปยะเตะด้วยดาเนี่ยอาจารย์ไม่ရှိเตะลูกดาเนี่ยดะการะมะรู้มะชะจั่วมะต้องจั่นดาวนเนี่ยวุ่นนี่เตะตะบ่อเก้งนี่เตะตะบ่อดะการะว่าရှိเตะทุกข์กะมังแว่นน่ะเด้อเจ้าไม่อยากရှိล่ะพี่เจ้ามาเป็นเจ้าเลยเว้ยสุเวนกูก็เลยเตะเมียเอาจั่วเมียมาเลยเตะถั่วล่ะ ဘုန်းကြီးနေလို့ဘုန်းကြီးတို့ဓမ္မတွေမှာအားလုံးပါပဲတဲ့ကျောင်းသက်ပွဲဖြစ်တဲ့ကိလေသာတွေဝန်းနဲ့အနုတ္တိယသဘောနဲ့ဂိမ့်နေပါတယ်မှန်ပါဘာကြောင့်ဂိမ့်နေတယ်လို့ဆရာဘုန်းကြီးဟောရသလုံးလို့မဲတဲ့ခါကျမက်ကတခါမှမပေါ်ဘူးကြတယ်ဒါမဲ့နဲ့မပယ်သေးတယ်သူကဖယ်ရှားသွားတဲ့တရားမျိုးလို့ပြောဆိုလို့ရပါတယ်မြတ်ပါဘုရားအဲ့ဒါကြောင့်အနုတ္တိယကိုခေါ်ပါတယ်ငုကြီးညာများအ
मंगोरो कुंगे बैंगा दी बारे को ओ माना ने खोला रियो था लेट जा मची लेट जी लेकर ना दी कौन ये खोला लो इसे ने तुमने ये चीज़ आ रही लेकर इसे ने तू तना ने खोला माना ने खोला जेठी ने खोला लो मती बुला तब ये कौन ये ने डाली अच्छी मिल बुला उसको माँग क्या ขณะนี้ซ้อมเนี่ยได้เสียไปเนี่ยเชียวเท่ามาบาบาวิชราติมันดีเว้ยบุล่ะแล้วมันกิเลสอะไรอ่ะหน้านี่ล่ะบ่บ่ป่าจ้ะกิเลสอะไรอ่ะหน้าไปดึกอ่ะนี่ล่ะบะกะธรรมะโกสเวนเลยกูตะนี่ล่ะแหละสิ้นซะจิตานี่สเวนเลยกูเขียนลงๆเมนลงๆตะนี่ล่ะสิอีกแล้วกิเลสอ่ะป่านี่ล่ะบ่บ่ล่ะเชื้อเลวบาเลยตกไอ้เสร็จแล้วคราวนี้จะเปลี่ยนเลยสิ้นเลยกะธรรมะรู้ ลาลุปาลุดูเมียนก้าวสู่ราเลยอ่ะครับครับแต่เนี่ยนั่นน่ะตะคูลงเนี่ยตุกิริยาเนี่ยฐานะหุบไปอ่ะล่ะครับทุกข์หมดกิริยาตะคูลงต้อท่านนี่บ่ครับตะคูลงปะนั่นสิเดชิกะแลซ้อนทะเบียนอจุมะคันมุ้ยเนาะง่าหาเนี่ยสู่อมวยตะเบียนแล้วอจุมะคันมุ้ยอมวยเลยซ้อนยาตะคะแลสิริเดชิกะเนี่ยล่ะมั้ยตะคูลงมาเดชิกะหน่ำมาล่ะเสร็จแล้วพอ ตุ้งกูเปลี่ยนได้แล้วเว้ยเออล่ะเพียงไอ้หลูกูตะโกลงมาวนเนี่ยก็อนุเตยอนาเปลี่ยนแม่เปลี่ยนหน้านี่แหละอนาฤาก็ชื่อเนี่ยสการะมฤาก็อนาชื่อเนี่ยสู้ยุ่งแล้วกูธนะมาบาไปเนี่ยตั้วเลยเพียงอนาฉิรอบแล้วสู้มาเว้ยเจอแล้วสู้ฤาก็ชื่อจักอนาก็อนาเสร็จเนี่ยไก่จักไม่อยากเลยล่ะตะโกป่าจักอนา แกตะโกลงมาอตวินนาปินนาฤทธิ์เนี่ยปกติตุติยอดดีตอได้กูตุไล่เนี่ยขาจะเลยเช่นเพียงพนันบาเวตุได้ด้วยฉีดออกเลยสู่ฤาสู้เออบอกว่าตะเกเตยโยดีก็เลยโกบอมาชะจะเปาะๆไปสรอกดีนายีอ่ะยังแกสู้ได้อนามันผิดไปล่ะไม่ผิดอะยังเนาะกูบอได้นานนี่ล่ะกูบอมาล่ะตึกเสร็จเลยเตยาฤาเปลี่ยนนึกเสร็จเปลี่ยนเนาะกูกำมังเออนาบอมมาอนายกเปลี่ยนมั้ยไม่ผิดแล้วสมัยไอ้ชะ อ๋อดาเพียงดีกะธรรมะนี่เนยะถ่ายยะดาแล้วเบลุเมเนี่ยเนยะถ่ายยะบาเลยไม่ต้องเมรอกอนาบอมมาอนายกเตลั้นตาตั้วเลยชื่อจ้ะวันนั้นกิเลสตาริยะชื่อโหมาไปสู้ตั้วเลยเด้ตาชิเมียชื่อตั้วเลยเด้ย้อมไว้ชื่อชื่อตั้วเลยเด้สรอกดีกะธรรมะกูโหกะกิเลสตาริยะก็โกหลาล่ะชื่อจ้ะโหอายุเนี่ยละโกหลาล่ะไม่ใช่กูล่ะโหเดลกะละอนาฤเนี่ยเด้ ดาเป็นสู้ได้โตดุอนาเรงานเนี่ยมันได้ชื่อแต่ปกกะงาบะยังกามุงเนี่ยโตได้ชินดิสู้ได้โตดาดิอนาถะยะจินโลสู้ได้เดิบเวกูพะยากะฮ้อเลยครับพอจ้ะครับมินิอังกอรุลูลูกุมยาชวยลูลูกิริกานาเรกะตะโกลงมาปะนะมะเลยอูล่ะดาเป็นกุกโกเลยอะเปยสงชื่อเนี่ยโอ้ตะมี้ชื่อเสียตั้วละเลยจ่อตะมี้ดิอายุมาคิดไล่เปลี่ยนจ่อคันนะโกเรมาสการะคนเนี่ยอนาสู้ๆดุโลสการะมา ညို့ညို့ဖြစ်မှာပါဘူးဖြစ်ပါဖြစ်ရလေကိုစိတ်မချမ်းသာဘူးကွာမှန်ပါဗျာဒါကလည်းငါငမန့်နေတခါလဲသာသီးဥတော်အာယုံဆူးတွေကဆူသမီးဥတော်အာယုံဆူးတွေကဆူလိုက်တဲ့ခါကျတော့ဒကာရမတွေစိတ်ချင်းချင်းနဲ့နဲ့ဖယ်လာမကြည့်မနဲ့တာဒီပိုးလာတယ်ညို့ညို့ဖြစ်ပါဘူးညို့ငါကအနာပေါ်မှာဒကာရမတွေဆူတိုးမိတာပါလားမကူအနာရှိရင်တော့မကူပါလို့ဖြစ်တာပါဆူတိုးပဲလိုက်တော့အရင်နာတွေကဒကာရမန့်နေကြွပ
ဒီကလည်းမင်းနေတာပဲအဲ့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 ဒီ
ไม่ถึงกันเลยล่ะไม่ถึงกันเลยแค่คาราชิเนี่ยยอดิกันน่ะกูตะโกลงมาอนาฤทธิ์เนี่ยโหสู้ฤทธิ์แล้วตั้วตัวเอ๊ะตะการะมะรู้ถึงกันจาจีลามาเว้ยครับตะการะเนี่ยไปซะกะลิมน่ะปิ้งมีมาลายไปถึงกันเลยจ้ะถึงกันเสียมะนาวล่ะครับตะการะเจ้าก็เป็นนี่ลงเฮ้ยสรุปเสียอาเดียวจะอดอกูเป็นนี่น่ะตั้วไปซะหาเนี่ยเพชรตั้วได้ขาจะมะลาวครับ ท่านน่ะผิดจ๋าล่ะรู้สึกอนาคตยะล่ะเพคะเออเบลอมาจังครับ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 คร
ตัวเองก็ตู้เลยจริงดีบ่ล่ะเออเพิ่นน่ะลงจักมาเลยเออสุดท้องเนาะพี่จะมาตัวมาดีดานายะบาเลยโตจ้องเนี่ยเลยเช่นเพิ่นกูมิตรฤาอนาคตก็เลยเลยเช่นยะจะมาอย่ามาตู้ได้อีบาเลยสุบิกะเลยเสียอยู่ได้ตู้ฉายจริงดีบ่ล่ะบ่ยังตู้มิบาเลย ကိုယ်ထဲမှာလည်းအနာရီကကိလေသာနာရီကဘယ်လောက်များအဲ့ဒီချူတော့နဲ့တူတဲ့ဈေးကျော်တော်ကြီးတိုးလိုက်ဒါရေသမီးစီဝါရေးနဲ့တိုးလိုက်ပြီးဆုံးမဖြစ်ဘယ်နဲ့နေကြတော့အနာရီတယ်လို့အနဘူးပြန်ရနန်းနေမှန်းနေကြွနေတဲ့ပုဂ္ဂိုလ်ကတခါတည်းဟိုကဆူးတွေနဲ့တမန်ရဲ့တလူဟာတွေကဖွဲ့ပလိုက်ဆူးတွေကဖောက်ပလိုက်ဆိုတီတီနန်းနေကြွပြီးအောက်ကြလာတာကိုဘဝကြတယ်အဲ့ဒီနေ့ကြီးငယ်များကြာနေလာလ
dharma re ba phit da ai ba ba khmyar lo ga din niya ma twa ba ni nai ya da ta twa de twa ni ja da twa ni ba ya ma khe bi khmyar lo sa ga la na pyaot chin le lu ti yak ma ba bo mya ba bu phit pi ja ba la taya da ba lo na pyaot chin le lu nai na paot chin le lu nai ba ga mya ro मैं उनके खाजी पेरो ठीप सूर जीजे मैं पारे में बाबू अना पाऊ लॉकडाउन सोआ भी दिखा नेरो मारे चिंजा लेन जा बाबला राजे मारो रे खाना को अना चीरे थे मैं सूरो जी तो जा रहा हाल फैर खेन करो मैं जी अजय से भैया लुमाई दू अजय फैला लो सो जा मरा लो मैं मेरे तो जा ก็บ่กูอ่ะกูผิดถั่วล่ะดุญญาไม่อยากล่ะไม่อยากนะเจมเนี่ยตั้วจ๋าเราไปสรแล้วงาบาลุก็มาตรงไปจิเนาะนะเจมเนี่ยยังชื่อเลยไว้ชื่อเลยกูอยากไม่อยากสิตั้วจ๋าไม่ปกกูนี่จ๋าเรางาบาลุไม่ว่าได้ตรงกูอ่ะกูไม่ทุบจักบ่าวไม่ทุบจักมันกูเป็นน่ะถั่วมันกูกว่าแม้ชูรอดโตมึงบาลุเป็นวนาเปี่ยวล่ะเปี่ยวอ๋ออนาโปยอ่ะมึง ရှင်းကြပါလားအဲ့ဒါဘုရားသခင်ကိုရမကြီးကစပါတော့မှတော့မဟုတ်ခင်ဒါဟုတ်ရှင်းကြပါလားအဲ့ဒီကဲတော့တရားဓမ္မတွေမှာတဲ့မတိလုံးကြီးချွားနေလိုက်တဲ့ဖြစ်ခြင်းဖြင့်ဥဒယံတို့မောင်မြတ်ရွှေတို့ပေါ်ကြပါလားမနေ့မိုးလင်းသွားတာဒီအနာကိုမှအနာတွေပြည့်စုံရှိရင်လည်းအနာရှိတဲ့ပုဂ္ဂိုလ်စူးရှောင်ညှော်ရှောင်အောင်ပါဘုရားအနာရှိတဲ့ပုဂ္ဂိုလ်ကဘုရား ဒီကရမရရတော့အနာရှိတယ်လေသိပါရဲ့ခုဆရာဖုန်းကြီးဟောလို့သိပါပြကိလေသာနာတွေကတောတာနေတာပဲခန္ဓာတိုင်းငါးနေမှလည်းကိုကြွနေတာဗျသို့တော်လည်းမသိနေစာနဲ့မသိနေတော့တယ်တိုးလိုက်ဦးမယ်ဗျအမြသာယူပေတော့လားဒီကရမကသိချင်းလို့ပြရပါတယ်ဥစ္စာမသိဘူးလားအဲ့တော့အသွားမတော်တလန်းဆိုတာကတော့မင်းတို့ပြောနေတာကတော့ကင်းလေးများကြိုက်မှာဟုတ်ရင်ဇေကလေးကသိကလေးချော်ကြမှာ အပေါ်မတော်တလန်းဖြစ်တာဦးမင်းနဲ့နေရင်းသွားနေတာမတော်တဲ့လမ်းကြီးသွားတာပဲဘယ်များသွားကြပါလဲအနာကြီးရတဲ့ပုဂ္ဂိုလ်ကအနာရင်းငန်းနေမှနေကိုဖွဲ့ပေးမဲ့ဆူးတွေမြက်တွေဒါတော့ဖြစ်တဲ့မြက်တွေကဖွဲ့ပေးမဲ့ရှိသွားတာကဲဘယ်လောက်ဆူးလို့မလဲဆူးပါဘူးခိုင်းတယ်ရင်ဘုန်းကြီးတို့ဒကာဓမ္မတွေအနာကြီးတဲ့ပုဂ္ဂိုလ်အညောင်းနဲ့ဆူးချောင်ရမယ်ဒီလိုချောင်ရသလားတဲ့အညောင်း
Di dia berbual macam nak apa? Macam nak apa? Di luar macam tu, macam tu, macam tu. Cuma ini je ni dah.
ไม่มีบล่ะนึกว่าอนาคตอ่ะกิเลสตัณหาတွေကလည်းတောထားနေတယ်ခန္ဓာကိုယ်တော့မှအနုတ္တိယဘောနဲ့ဂိတ်နေလိုက်ကြလဲနေရလားဒီနေ့ကနေပြီးအနာတွေကလည်းငန်းနေမှန်းနေကြွနေတယ်ဆဲမှာဒါကလည်းမှဒါကသူ့တော့ညော်တော့တုံးမယ်ဆိုတော့အနာပြောက်ခြင်းလို့လားအနာတမျိုးပူရခြင်းလို့လားမတိုးကနေတင်ရရလားလို့မဲတော့ဘယ်နဲ့ဖြစ်ဘာကြောင့်တုံးလို့မဲတော့အိုးအနယူထရာဗျာ ဒါပဲဖြစ်ဖြစ်တော့တဲ့ဘာဖြစ်ကြရှိသေးလဲဒီလိုကယူကနေပြီးတကယ်လားအနာတွေပေါ့အနာတွေပေါ့ရကအနာဆင်းလာကြိုက်တော့ကြောက်ဩတရားဓမ္မတွေဒီဘုရားသခင်ကိုရမေကြီးကလည်းအနာကင်းစေခြင်းလိုက်တာဟုတ်ကဲ့ခင်ဗျားတို့ကလည်းအနာရှာခြင်းကလုံလို့သိုးလိုက်မသိုးလိုက်ဘုရားကတော့ဘယ်နဲ့လဲအနာကင်းစေခြင်းအေးခန္ဓာကိုယ်ကြီးကရောဂါဒုက္ခရောဂါဒုက္ခဒါကြီးကို ရိယာမြေလုံးကြကြီးလို့ယောဂရီမြင်တော့ယောဂသိဉ္ဇင်နဲ့ညာလာပါစေဆိုပြီးဥပက္ခမတရားတွေမဟုတ်ခဲ့ဘူးလားဟုတ်ပါဘူးဗျာဒီအရမတွေဒီနာတွေရှိမှာဟိုနာဟိုဘက်အစာမပင့်နဲ့စားအောင်မဖြစ်အနာကြီးတွေကြည့်အောင်ဟိုစုတွေနဲ့တို့ခွေပြီးကြလာတပည့်တော်အနာတွေပြီးရေယူကြအောင်ဖြင့်တို့လိုက်အောင်မဖြစ်သေးတယ်ဟုတ်လားပါမရထံသွားလိုက်အောင်မဖြစ်ဆိုရင်ကြောင့်ကြည့်ရရှိတဲ့စီကိုမြန်မြန်သွား
တို့တာလားအနာရှိတဲ့လူကတို့တာလားဘောဖြစ်မှဖြစ်ရတယ်မကူပေါ်လိုက်ပေါ်ပါဗျာမတော်နိုင်ဘူးပေါ်လာဖြစ်မှဖြစ်ရလေဆရာမဘုန်းကြီးကဝန်ထဲဗန်နဲ့များသုံးလိုက်တာဘယ်နဲ့ရောက်ပါလိမ့်မလို့ဆိုတော့ဥစ္စာမအဖြေထွက်နိုင်မလားအနာရှိတဲ့လူကအနာတွေဆက်ရှာနေလို့ဒကာဓမ္မတွေဘယ်လိုပါလိမ့်အနာရှိတဲ့ပုဂ္ဂိုလ်ကအနာတွေဆက်ရှာနေလို့ဘုရားကဩပုရိသေများတယ်မိုက်ပါလားအနာရှိလို့ရှင်ဖြင့်အနာငန်းနေမှနေမကြွရအောင်ပြည်တွေပါလေပြင်မထွက်ရအောင်ဒီပြည်တွေကတခါလေခန့်လျှောက်သွားလာအောင်ပူတဲ့ဆဲတွေနဲ့အုံပြီးတခါလညင်ညင်နေလိုက်ရလို့ရှင်ကောင်းပါအခုတော့ဖြင့်ဆူတဲ့တို့ညှော်တဲ့တို့မိုက်လိုက်လေချင်းဆိုတဲ့အဓိပ္ပာယ်မရဘူးလားမှန်ပါပါဘုရားဥက္ကမောင်းတဲ့ဘုရားပြောလို့ကပြောရတာနော်မှန်ပါပါမှန်ကောင်းမှန်ဘူးလေမှန်ပါဗျာ။ပန်းငယ်မှန်တယ်ကဓမ္မတွေဒါပြန်နဲ့ပြန်ဘယ်လမ်းပဲခင်းကြီးပွားကြမယ်လို့မျိုးစိတ်ကူးရှိသလိုမဲလို့ရှင်ဘုရားဘုရားမှာအတော်နေတယ်။ဒကာဓမ္မတွေဒီကဘုရားဘုရားမှာလူကမှန်ပါဗျာ။ဘောက်ရုံဆိုတော့သူ့မကြီးရလို့ပြန်။သူ့မဆူရလို့။တမမ်းမြက်ကြီးမချရလို့။ကဲရရတဲ့နေရာစူးစူးတဲ့နေရာတပည့်ရတို့ပြင်းရမတိုင်ငယ်တော့သွားလိုက်မယ်။ရင်ပြီလားဘာလို့လဲတဏှာဝနာဆင်းရင်လို့ဆိုတဲ့အိဗယ်ရှင်းမလားဘာလို့ကြပါလိမ့်ဒါပြင်နဲ့ပြင်ကိုယ့်အကူသွားမှကြမင်းမင်းပဲသွားမှာလို့မေးကြကိုယ့်ကိုယ်ကိုမေးပါနော်ဥက္ကမဘုရုမေးရမင်းပဲသွားမှာလို့မေးတယ်မင်းအနာကင်းလို့သွားမှာလားအနာရင်းနဲ့သွားမှာလားလို့မေးအနာရင်းနဲ့သွားမှာလို့သူပြောလိမ့်အနာရည်နဲ့ကွာလို့ရှင်းတယ်ညောင်မရှိသူးမရှိတဲ့နေရာကွာလို့ကွာဒီလိုပြောပါသားဗျအဲ့တော့ခန္ဓာအတင်းဖြစ်တဲ့ကိလေသာတွေကဟာဒီနေရာတွေကွာလို့ရှင်တဲ့ပုဂ္ဂိုလ်နဲ့ပဲတွေ့ရမလို့ငွေရလမ်းပဲဟုတ်နေမလို့ဟိုသူးရှိတဲ့နေသူးရှိတဲ့နေရာသမားမြတ်ရှမ်းမယ်နေရာမှာသွားဒါခါလေးတွန့်လို့တွန့်လို့တာဒကာဓမ္မရေးမိဗလားဒီလိုဒကာဓမ္မတွေကဒီနေ့ငါရင်နောက်ကျသွားတယ်ဆိုခတ်တော့ကတော့အောင်လို့ရင်ပြီလားဒီနေ့ပါပြတ်သွားတယ်အဲ့ရတာကလည်းနောက်ကျသွားတယ်သမင်းကျက်ကလည်းနောက်ကျသွားတော့အစားအသောက်နဲ့ပဲချိန်ကုန်ပြီးကြလားပြင်းတင်နေရတယ်နဲ့နိုင်ရတော့နောက်ကျသွားလို့ရှိရင်ဖြင့်ဒကာဓမ္မတွေဘယ်လိုများသွားကြပါအပြည့်သွားဘယ်တော့လဲသွားတာအမလေးသူ့တော်လည်းအပြည့်သွားရတယ်ဆိုတော့ဥက္ကမောင်ကြီးကိုမြတ်ရွှေတို့အတော်ခဲ့နေသူ့တော်လည်းဆိုတော့ကြည့်ချောင်ပြီးဖြည်းဖြည်းချင်းတလန်းချင်းနင်းဖို့ဒီကြလားညနေညပါလားပြေးဝင်ကြလားပြေးပါဘူး။တေမသေးပါမလားကွာ။ဒါပဲမေးဘူးရှိတော့တယ်။တေမသေးပါမလားဆိုတော့ဥက္ကမောင်ကလည်းပြေးမလို့။တေပါလိမ့်မယ်။တို့တော့လည်းခင်ဗျားတို့ကသက်ဆိုးရှည်တယ်မှာအပယ်သက်ရှည်အောင်လို့မသေးသေးဘူး။ဆူတဲ့ငန်းကတို့ခိုက်နေသေးတယ်။ရင်းနေပါလား။အမနာမဆိုးရဘူးလား။အဲ့ဒါကြောင့်ဆင်းရှင်လုံးတွေကိုသတိပြလိုက်ပါတော့။ဘုရားကသဗ္ဗံတော်မှတုံးပါဒါမူတယ်ဟောတာပဲ။ကဲဥက္ကမဘလောက်ခုတ်တယ်နာပါပါနာကိုအနာပင်မျိုးအနာတွေဘလောက်များများရှိပါလဲ1500ကိလေသာအနာတွေရှိသဘောကျလားခန္ဓာကိုယ်ရင်1500ကိလေသာတွေကမင်းနဲ့မပယ်သေးသေးဘယ်နဲ့နေကြ
ဒါပြန်ကိလေသာနာတွေကတရားဓမ္မတွေကိုလုံးပြည့်နှံ့ပါဒါပြန်ကိလေသာထမယ်နေရာကြွမယ်နေရာကြွရင်တော်ပါမလားတော်ပါဘုရားရောင်းရွယ်ရရှိတဲ့စီသွားတဲ့ခါကျတော့လူကျင်တန်းနဲ့တရားဓမ္မတို့ဈေးမကြိုက်တဲ့စိတ်ပြတ်တဲ့ဒီလောဘဒေါသမောဟတွေထမယ်နေရာကိုကြွပြည့်တဲ့ခါကျလို့ရှိရင်တရားဓမ္မတို့အနာရှိတဲ့ပုဂ္ဂိုလ်ဟာ ကိုနေရငန်းနဲ့မှန်နေဒီဒီပါရီယူလောက်အောင်ဖြစ်လောက်တဲ့ကိစ္စသွားလောက်တာပဲဆိုရင်ဘယ်လိုလဲပါလဲအဲ့ဒါကြောင့်သွားမယ်ကြံလဲသွားတာကိုဆင်ကျင်ပါဦးဆိုပြီးတတိတံပြင်ညဆိုပြီးဘုရားကဟောလိုက်မဟုတ်ပါဘူးဒီကန်းသွားလို့ရှိရင်ကျိုးရှိမှာလားကိလေသာရန်သူထကြမှာလားကိလေသာရန်သူငြိမ်းမှာလားလို့ဆိုပြီးသွားဖို့ကောင်းပါတယ်မှန်ပါဘူးတပည့်တော်ကဘုရားမှမဟုတ်သေးပဲဗျာမကိုတော့ဆင်ကျင်လဲရင်လ
ေးသောမလားလို့မဲဘူးရှိတယ်အဲ့ဒါတရားဓမ္မတွေကအားလုံးပဲစင်ကြယ်လဲမလဲပါနဲ့တော့အသွားမှားဆိုတာသိကြပါလားအနာရှိတဲ့ပုဂ္ဂိုလ်စူးချောင်ပါလေအညော်ရောအခုတရားဓမ္မတွေဖြစ်ခြင်းကအနာရောရှိတယ်စူးညော်ရောတော်ပါဘူးလားဩသိခြင်းဆိုသိခြင်းကလွန်လွန်းနေပြီဥက္ကမပါတဲ့ဒါဝိပဿနာဉာဏ်တွေကမအုပ်တော့ပါဘူးဆိုလို့ရှိရင်ဟောထုံးနိုင်လို့မကိုယ်တော့သွားပြီမသွားသေးဘူးလားသွားပါဘူးဒါကိုယ်လေးမဟုတ်လားဒကာဓမ္မတို့အဲ့ဒါကြောင့်ဒကာဓမ္မတို့ဒီလိုလုပ်ကြပါစို့ဒီလိုလုပ်ကြပါစို့ဒကာဓမ္မတို့သဗ္ဗံသောမတုံးမှာဒီလိုဆိုလို့ရှိရင်တံဝရအတံဝရဆောင်သေးမှုမဆောင်သေးမှုနှစ်ခုကိုငါဘုရားဝေဖန်ပြမကွာသူ့တဲ့တိုးတဲ့ပုဂ္ဂိုလ်ရယ်ဆောင်သေးမှုမဆောင်သေးမှုဆိုတဲ့နှစ်ခုကိုဝေဖန်ပြမယ်တရားဓမ္မတို့ဘာဝေဖန်ပြမလဲဆောင်သေးမှုမဆောင်သေးမှုကိုဝေဖန်ပြမယ်တရားဓမ္မတို့ဒါပြန်ပိုးကောင်6ကောင်စကြပါလို့ပိုးကောင်6ကောင်စကြပါလို့ဥက္ကမောင်းစပါဏောပမတုတ်ကိုစက6ပါဏကပိုးကောင်ဥပမာကဥပမာသဗ္ဗံသောမတုတ်ဆိုပြီးဘုရားသခင်ကိုရမကြီးသည်သလန္နာတန်ယုတ်ပါဠိတော်ကြီးမှာ၄ပင်ဖြစ်နေကပါသိန်းကာလပါလုံးဖြည့်ဖြည့်ကိုလို့ရတယ်ဉာဏ်တော်ကြီးနဲ့ဒကာဓမ္မတွေဖြစ်ရှင်ပြောတော့ဟုတ်ပါဘူး။ဟောဒီကကမွေးတဲ့ဒကာဓမ္မနော်။ဒီလည်းမွေးဆိုတာသတ္တဝါပဲမဟုတ်လား။ဒီဘက်ကကမိချောင်းနဲ့ဒကာဓမ္မ။ဒီဘက်ကပါပါလေ။ဒီဘက်ကမိချောင်း။အေးဒီဘက်ကညက်နေဒကာဓမ္မ။ကောင်းငင်ညာနဲ့ညက်ပေါ့ဗျာ။တပည့်ကြလားဒီဘက်ကပါပါလေဒီဘက်ကဒီဘက်ကဟောတယ်ကအိမ်ကွေးတယ်ဗျာဓမ္မကြီးနော်ဟောတယ်ကတော်ကွေးဟောတယ်ကမြောက်ဥပမာပြတယ်ဘွာရ6ပုံပြတယ်ဒကာဓမ္မကဘွာရ6ပုံနဲ့ဟာလိမ့်မယ်သူအခုကဲဒါလေးအရင်မှတ်တာပေါ့တင်းနဲ့တင်းအကောင်ကပါတဲ့နှစ်ကပါပါလေဒီ3ကလေးကအိမ်ကွေး5ကအဲ6ကဩဒါဖြင့်တရားဓမ္မတွေသူတို့နေရာထိုင်ရာအကြိုက်ချင်းတူကြသလားလို့မေးရမယ်နော်ဖြစ်ပါဘူးငွေကတွန်းကြိုက်မိချောင်းကမိကြိုက်ကငှက်ကကောင်းကင်ကြိုက်သဘောကျလားအိမ်ကွေးကတရားဓမ္မကိုပြာပုံကြိုက်အိမ်ကွေးကပြာပုံမှာအိတ်တာများတောကွေးကသုတ်တာမှာကြိုက်လူသားတွေခေါ်ပေါ်စားရတာမြောက်ကသစ်ပင်မြင့်တဲ့ပြီးဟိုကြည့်ဒီကြည့်ကြည့်ရတဲ့ကြည့်ကျင်တဲ့အမြင့်ကြိုက်ဘူးပါသဘောကျလားကျပါတယ်ဂိုင်းဒီကဓမ္မတို့ခင်ဗျားတို့မျက်လုံးကဗာနဲ့ကြည့်တယ်နားကဗာနဲ့ကြည့်တယ်နှာခေါင်းကဗာနဲ့ကြည့်တယ်အေးဒီကလျှာကဗာနဲ့ကြည့်တယ်အေးလျှာကအိမ်ကွေးနဲ့ကြည့်တယ်တဲ့ဒီကဓမ္မတို့ဒီကကိုယ်ကဗာနဲ့ကြည့်တယ်တော့ဝင်နေပြီမနှောရပါနဲ့မနှောရတာကြံစီနေရမှာအမြင့်ကြီးတက်ပြီးကြံရမှာ तू อ่ะခုနေတပေါင်းနေရင်လည်းဘလို့များဟုတ်ကော तू အမြင့်ကြီးတက်ကြံတာပဲဒကာဓမ္မတွေရေးမိဗလားအတော်ဆိုးတယ်အဲ့တော့ဒကာဓမ္မတွေနဲ့ဒီသားကောင်6ကောင်ကလူတိုင်းမှာရှိပါတယ်သားကောင်6ကောင်ကသဘောပါရတယ်သားကောင်6ကောင်ကလူတိုင်းရှိတော့သားကောင်6ကောင်ကိုဒကာဓမ္မတွေကတယောက်ဖြဲကကြောင်းလိုက်တယောက်တည်းကကြောင်းလိုက်ဒကာဓမ္မတို့သူ့ကိုယ်လည်းကျေးချီပြီးသနာကျိုးနဲ့သူ့ကိုယ်လည်းငားနဲ့လုံးဆိုပြီးသနာကကြီးရပဲဒီကလည်းငားငားဆိုပြီးသနာကလည်းသနာကျိုးနဲ့တန်းရပဲမသိလို့ပေါ့လေဒီကသနာကျိုးတမ်းပြီးအဝိဇ္ဇာထုံးကြီးနဲ့ထုံးပြီး6ကောင်ကကျိုးချီပြီးဒီကလားတယောက်တည်းကထိန်းတာဒါရင်ဒကာဓမ္မတို့6ကောင်ကျိုးချီပြီးဒီကလား
တယ်တရားထိန်ထားတယ်မတော်နိုင်တော့ဘောင်ကိုယ်တို့တကားဝရကျင်းတ်ဗလားမင်းတို့ချက်ခုရှိနေတာကွတရားထိန်ထားတာပဲတရားထိန်ထားချင်းကြတော့သူတို့ကကြိုက်ကြည့်ကြရလားမွေးကတွန်းကြိုက်တယ်ဆိုတော့ဆွဲထားတာ6ကောင်မွေးကတန်လို့ရှိရင်ဥပ္ပမောင်တို့မောင်ကိုယ်တို့ပါကျွန်းနေရောက်မွေးကတန်မှဆွဲသွားရင်တရားထိန်ထား6ကောင်တကျိုးလေးနဲ့ထိန်ထားတာထုံပြီးတော့မှတခါတည်းထိန်ထားတော့ဒဂရမရေဒီ၆កောင်ကိုခမရတို့အကြိုက်ကိုတူပါရလားတူပါပါဘုရားတို့ဒါတွေကလည်းကိုယ်កောင်ကြီးပဲရှင်ကိုလွဲရလားတူပါပါဘုရားကိုယ်တန်တန်ရှိတာကြီးကိုတူပါပါသဘောပါရပါပါအင်းဒါတွေဒဂရမတွေအကြောင်းတော့ဒီកောင်ကလည်းကျွန်းနဲ့ဆွဲဒီកောင်ကရေတဲ့ဆွဲဒါရင်ဒဂရမတွေရေတဲ့သေးရတာများလဲဆမ်းမောင်းမင်းနဲ့ကျွန်းနဲ့သေးရတာကိုဒီသူတို့ဆွဲကြတာဗျာသေးသေးရင်းငယ်ဒီកောင်ကလည်းကောင်းရင်ကောင်းငင်လာပြန်တာပဲသဘောကျလားဒီကောင်ကအိမ်ကွေးပဲအိမ်ကကိုမထွက်ချင်ဒီကတော့ကွေးလေဒီမြားကိုမပြောင်းတော့တဲ့ပြေးကျင်နေဆိုတော့ဟိုမြောက်ကလည်းတကယ်တော့အမြင့်တက်ချင်ပါတယ်ဆိုတော့ဘုံထမိုင်ကတယောက်တည်းကကျိုးကနေကင်ထားတော့အာပါတဲ့ကောင်ကဆွဲသွားတယ်အာတာတဲ့ကောင်ကဆွဲသွားတော့ဘုရားဓမ္မတို့လူပါပါသွားဟိုတလိ္ဆန်နေကောအာတာတဲ့ကောင်ကဆွဲသွားတာဒါကြောင့်မင်းတို့ဒီနေ့အလုံးလုံးနေတာအာသာတဲ့ကောင်ကဆွဲတာလုံးနေတာရင်းမိဗလားတခါတလေမွေကမွေလေးဥစ္စာတွင်းရိုက်ကသွားတဲ့အခါကျတော့တွင်းမျက်လုံးဘက်ကဆွဲတဲ့စီလိုက်သွားတယ်တခါတလေကျတော့ဥစ္စာမှမတူပါဆွဲသွားနားဘက်ကဆွဲသွားတဲ့အခါကျတော့ဟာဒီဟိုဟိုမှာကောင်းတယ်ရှင်သူဆွဲတဲ့စီပါကမိချောင်းဆွဲတဲ့စီပါကသဘောပါဗလားတခါတလေကျတော့ကောင်းငင်များပါသွားလိုက်တယ်ဆိုပြီးဒီကလာအသက်များမော့ရှူပြီးဒီကလာဒကာရမတွေနေတဲ့ခါကောနှကောင်းနဲ့ရှူပြီးကလည်းလေးရှိလေးရှူလေးရှိသွားမကွာဒါမှအကျမရေးကိုမရှိတယ်မျိုးတဲ့ရှင်ဘုဆော်တွေကနန်းနေတာပဲနေကောင်းနေကံလေးသွားရှူမဆိုသူကပဲမော့ပြီးရှူနေတယ်ကောင်းငင်မော့ရေးမိပါလားနှကောင်းကကောင်းငင်တယ်သဘောကျလားကောင်းငင်ကြိုက်နော်အိမ်ကွေးဆိုတဲ့ဆရာကတော့အစားတော့ရှိတယ်ဆိုမိဖို့ကြောင့်မှသူကသွားရင်းနေလားဘယ်မှသွားပါလိမ့်အဲလေရကမိဖို့ကြောင့်ပဲကြီးဆွဲတာပဲရင်းနေလားကိုဟုတ်ကတော့ဒကာဓမ္မတို့ဆဲဆဲအောင်ပြီးအိတ်ရှင်နေစီသူကသွားသူကအဲ့ရပဲကြီးလက်ဘယ်ဆွဲသွားလဲအဲမြောက်ကတော့ကြံလုံးစီလို့အမြင့်တက်ပြီးဟိုကြီးဒီကြီးကြီးရမှာဆိုတော့အိတ်ရှင်လည်းဖြစ်ဘူးကြောင်းစီဥမှပဲဆိုပြီးကလာမနောဘောကတော့ကြံနေစီတဲ့ပြီးဆွဲသွားအဲ့တော့ထိန်ရတဲ့လူကဘယ်နှယောက်ပါလဲဆွဲတဲ့လူကဩသိကျဆုံးမသိရင်ကံကောင်းပဲရင်းပြီလားပါတယ်လုံးအဲငါပြန်ကြမှာဆွဲပုံရောဒီဥစ္စာဖြတ်ပုံရောထိန်ပုံရောဟောမယ်ယနေ့ကြောကြောင်းသူ